မင်္ဂလာပါခင်ဗျာမြန်မာကေဘယ်ရုပ်သံတင်ဌာနရဲ့ရွေးကောက်ပွဲဆိုင်ရာအထူးစီစဉ်ကကြိုဆိုပါရစေ။ဒီကနေ့ရွေးကောက်ပွဲဆိုင်ရာအထူးစီစဉ်မှာဆိုလို့ရှိရင်တော့နိုင်ငံတော်သမ္မတရဲ့အကြံပေးဖြစ်လဲတာဝန်ထမ်းဆောင်ခဲ့ဘူးသလိုလက်ရှိအချိန်မှာတော့ဒီ2015ရွေးကောက်ပွဲကိုမြို့သားတုတ်တက်ရေးပါတီရဲ့ဥက္ကဋ္ဌအနေနဲ့တာဝန်ယူပြီးတော့ဆောင်ရွက်နေတဲ့ဒေါက်တာနေစင်လက်ကိုကျွန်တော်တို့တွေ့ဆုံပြီးတော့ဒီရွေးကောက်ပွဲအကြိုကာလပါတီရဲ့အခြေအနေတွေနောက်ရွေးကောက်ပွဲအလွန်ကာလမြန်မာနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့တွေ့ဆုံမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာနေစလမင်္ဂလာပါခင်ဗျာမင်္ဂလာဟုတ်ကဲ့ခင်ဗျာဆရာဗျဟိုပထမအဦးဆုံးပေါ့နော်ရွေးကောက်ပွဲကျင်းပဖို့ကလည်းရပ်ပိုင်းမယ်လို့တော့တဲ့အချိန်မှာဆရာတို့ပါတီရဲ့နောက်ဆုံးပိတ်ပေါ့နော်ဒီရွေးကောက်ပွဲအကြိုကာလရပ်ပိုင်းလို့ဆရာတို့ပါတီရဲ့ဒီနောက်ဆုံးပိတ်ဟိုရွေးကောက်တင်မြောက်ခံလွှတ်တော်ကိုယ်စားလှယ်လောင်းနေတဲ့အခြေအနေပေါ့နော်ဆရာအဲ့ဒါလေးနဲ့စပြီးတော့ကျွန်တော်တို့စပြီးတော့သိလို့ပါတယ်ခင်ဗျာဆရာဗျကောင်းတယ်လို့ပဲကျွန်တော်တို့အကြံပြင်းပြောကြပါစို့ဆိုတော့ကျွန်တော်တို့ကတော့ဟိုတကယ်ဒီ density များတဲ့ပေါ့နော်လူနေထူထပ်တဲ့နေရာလေးတွေကိုကျွန်တော်တို့ကတော့အတွင်းဘက်ကိုကျွန်တော်တို့လူတွေကိုလွှတ်တယ်နိဆိုတော့ door to door ပေါ့နော် face to face ပေါ့နော်အဲ့တော့ in touch ဖြစ်တာပေါ့အဲ့ဒါလေးတွေကိုကျွန်တော်တို့ကမဟာပြောအနေနဲ့သုံးပြီးစီယုံနာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တရက်နဲ့တရက်တစ်ပတ်နဲ့တစ်ပတ်ကတော့တည်တာတိုးတက်လာပါလေဟုတ်ကဲ့ခင်ဗျာဆရာဗျာဆိုတော့ဆရာဗျာဟိုကိုစလေလောင်းနေရဲ့ဟိုဝင်ရောက်ရှင်ပြိုင်မှုအခြေအနေတွေမှာဆရာဒီရွေးကောက်ပွဲနောက်ဆုံးရက်အလိုအထိမှာအဲဘလောက်လောက်ဥည်ရေရှိပြီးတော့ဟိုဟိုအားမအချိုးတွေပါတယ်ဒါတွေရောဘလိုတွေများရှိပါအောင်မလဲခင်ဗျာဆရာဗျာကျွန်တော်တို့အားလုံးကတော့350ကျော်ပေါ့နော်အဲ့ဒါချင်းရှင်ပြိုင်ပါတယ်ကျွန်တော်တို့အမျိုးသမီးအချိုးဆိုလို့ရှိရင်တော့ကျွန်တော် 18% ရှိပါတယ်အမျိုးသမီးတွေလည်းမဆိုးပါဘူးတော်တော်လေးအားကောင်းပါတယ်အမျိုးသားတွေလည်းအားကောင်းပါတယ်အမျိုးသမီးတွေကတော့နည်းနည်းလေးပိုအားကောင်းခြင်းတဲ့သဘောတော့ရှိကြဗျ။ဟုတ်ဟုတ်ကဲ့ပါဆရာခင်ဗျာ။ဆိုတော့ဆရာခင်ဗျာဟိုလက်ရှိပေါ့နော်ဒီရွေးကောက်ပွဲအကြိုကာလအခြေအနေတွေကိုဆရာတို့အနေနဲ့ဒါပါဝင်ပြီးတော့ပါတီတစ်ခုရဲ့ပါတီတစ်ခုအနေနဲ့ပါဝင်ဖြတ်သန်းခဲ့တဲ့အချိန်ပါပေါ့နော်ဆရာ။ဒီရွေးကောက်ပွဲကလွတ်လပ်တန်ရှင်းပြီးတော့တရားမျှတမှုရှိတဲ့ဒီရွေးကောက်ပွဲဖြစ်ဖို့ဟာအတွက်ကိုပေါ့နော်ဟိုစိုးရိမ်စရာတွေအခြေအနေမျိုးတွေဒါမျိုးတွေများဆရာတို့အနေနဲ့ကြုံတွေ့ရတာမျိုးတွေများရှိမလားခင်ဗျာဆရာဗျာ။လက်ရှိအနေအထားရတော့ဗျ။အခုလက်ရှိအနေအထားပေါ့နော်ဒီနေ့အထိအနေထားရတော့မဆိုးပါဘူးကျွန်တော်တို့လွတ်လပ်လဲဟလာကျွန်တော်တို့ဟလာမဲဆွဲစီးအောင်လို့လည်းရတယ်အကန့်အသတ်မရှိပေါ့အဲနောက်တစ်ခါလဲဟိုဘက်မှာလဲကျွန်တော်တို့ဟလာအာမခံထားတယ်နောက်နိုင်ငံတကာလိလာရေးအဖွဲ့တွေလည်းအများကြီးပဲနောက်ပြည်တွင်းစောင့်ကြည့်အဖွဲ့တွေလည်းအများကြီးပဲပေါ့နောက်တစ်ခါကျွန်တော်တို့ဒီပါတီတွေကနေပြီးတော့အသီးသီးလှုပ်ထားတဲ့မဲယုံဆောင်တွေပေါ့နီးဒါတွေကလည်းအများကြီးပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ထင်ပါတယ်တော်တော်ကိုဖဲဖြစ်မဲ့ရေကောက်ဖို့လို့ယူဆပါတယ်ကဲပါခင်ဗျာဆရာဗျပြီးတော့ဆရာခင်ဗျာဆရာပါတီကဆရာတို့ပါတီကဒီလွှတ်တော်ကိုယ်စားလှယ်လောင်းနေအတွက်ပေါ့နော်ဆရာဒီအဲသက်ဆိုင်ရာရွေးကောက်ပွဲကော်မရှင်ကနေပြီးတော့သတ်မှတ်ထုတ်ပြန်ထားတဲ့ဥပဒေနည်းဥပဒေတွေကအဓိကအကျဆုံးဖြစ်တဲ့ဒီအဲရွေးကောက်ပွဲအသုံးစရိတ်အဲတင်ပြနိုင်ရေးကိစ္စတွေပေါ့နော်ဆရာဒီဟာတွေကလည်းရွေးကောက်ပွဲပြီးပြီဆိုတာနဲ့အမြန်ကိုအဲဆောင်ရွက်ရမယ့်ကိစ္စတွေဖြစ်နေတော့ဒီဟာတွေအတွက်ကိုရောဆရာစီကကိုယ်စားလှယ်လောင်းနေအတွက်ကိုဘယ်လိုတွေများပြင်ဆင်ပေးထားမျိုးတွေလဲပြင်ထားပြီးပါပြီအဲ့ဒါတွေကတော့ကျွန်တော်တို့သတ်မှတ်ထားတဲ့ဟလာဟိုတူပေါ့နော်ကိုယ်စားလှယ်လောင်းတူလာတို့တတ်မှတ်ထားတဲ့ဘောင်အတွင်းမှာပဲပေါ့အဲ့ဒါပဲရှိဖို့အတွက်လဲကျွန်တော်တို့အစိုးရတရားပဲအဲ COE မစင်ငင်တာလဲညွှန်ကြားထားတယ်အခုလဲဒီနေ့မနေ့ကိုရင်ကျွန်တော်ညွှန်ကြားချက်တစ်ခုထပ်ထုတ်လိုက်သေးတယ်ဒီဘောင်အတွင်းမှာပဲရှိပါပြီးလို့ရှိရင်အကုန်လုံးပပယ်လုထားပေးပါပြီးရတဲ့တပြိုင်နဲ့ကျွန်တော်တို့တင်ပေးရမယ်ဆိုတာပေါ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ငွေစင်စရာနဲ့ပတ်သက်လို့တော့အကုန်လုံးကျွန်တော်တို့တိကျဖြစ်စင်ထားပါတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါဆရာဗျပြီးတော့ဆရာခင်ဗျဒီရွေးကောက်ပွဲအကြိုကာလဒါအပြန်လန်အပြိုင်ဆိုင်နေဒါမဲဆွဲစီယုံကြတဲ့အခါမျိုးတွေမှာဟိုအဓိကအပြင်ဟိုဒီပြဋ္ဌာန်းထားတဲ့ဟို code of conduct ချိုးဖောက်မှုတွေရှိတယ်ဆိုပြီးတော့အပြန်လန်ဆွဆွဲပြစ်တင်နေကြတာမျိုးတွေပေါ့နော်ဆရာဒါမျိုးတွေလည်းရှိတော့ဒီလိုမျိုးအခြေအနေတွေကရောဆရာတို့ပါတီတွေအတွက်ဆိုလို့ရှိရင်ဒါရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ရတဲ့ပါတီတွေအနေနဲ့ဒီလိုချက်လက်မျိုးတွေရောစင်ခေါ်မှုတရက်များဖြစ်လာတာမျိုးတွေများကြုံရလားဗျအဲ့ဒါတော့တော်တော်ရှိတယ်လို့ပဲကျွန်တော်ပြောရမယ်ဗျဒီနေ့ပါတီကြီးနှစ်ခုကတော့ဟလာအင်အားကောင်းကောင်းနဲ့ဟလာငွေကြီးကြီးသုံးတာကိုလူအင်အားပေါ့ဗျအဲ့ဒါကတော့တော်တော်လေးကြီးမားမားရှိတာပေါ့ငါကျွန်တော်တို့ဆိုလို့ရှိရင်တော့ဟလာကျွန်တော်ဆိုလို့ရှိရင်အဲကုစလေအရေးအတွက်နဲ့ပြောမယ်ဆိုတော့ကျွန်တော်နံပါတ်4ပေါ့ဆိုတော့1ရေ2ရေနဲ့ကျွန်တော်တို့3 4 5ဒီဘက်ဟာကျွန်တော်တော်တော်လေးကွာသွားတယ်ကွာသွားတယ်ဆိုဟိုကမှတကယ်အင်းနဲ့အားနဲ့ forcefully သူတို့ပြိုင်ဆိုင်နေတဲ့အချိန်မှာကျွန်တော်တို့ကသူတို့လောက်ငွေလည်းမသုံးနိုင်ဘူးလူအင်းရလဲအဲ့လောက်လဲကျွန်တော်တို့မရှိဘူးဥမာပြင်အလားအမှုပညာတဲ့တွေပံ့ပိုးမှုပေါ့ဒါတော်လေးခီရောက်တယ်ဒါဆိုရင်ကျွန်တော်တို့စီမအဲ့လောက်ကြီးကျွန်တော်တို့အဲ့လောက်ကြီးမဟုတ်ပါဘူးဟိုလုတ်ကိုမလုံနိုင်ဘူးဆိုတဲ့အခါကျတော့ဒီနေရာမှာတော့အယောင်ကိုကွာတယ်ဆိုတော့ကျွန်တော်ထင်ပါတယ်ဟိုဒီ1 2 position ရှိတဲ့ပါတီနှစ်ခု ਨੇ အဲကျန်တဲ့ပါတီတွေရဲ့ဂျားထဲမှာတော့အကြီးပဲဗျအရှင်ပြိုင်မှုမှာ gap ဖြစ်တယ်ပေါ့နော်အဲဒါကိုကြတော့ကျွန်တော်တို့ဟာလာ fair game လို့ပြောမလားဆိုတော့ဒါလည်းကျွန်တော်တို့တန်ပြနေနေရှိစရာရှိတယ်ပေါ့နော်
ဟိုထားပါတော့ဒါတော့ဟိုဘယ်လိုခေါ်မလဲသူရဲ့ popularity လည်းရှိမှာပေါ့ဗျာဟလာအင်အားငွေအင်အားအတိကလည်းပါတာပေါ့အဲတုံနိုင်မှုလည်းအဲဒါလည်းပါမှာပေါ့သို့တော်လည်းဒီနှစ်ခုနဲ့ဂျန်တဲ့ပါတီတွေကတော့တော်တော်ကွာလေလို့ပဲကျွန်တော်မြင်နေဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဆရာဗျာပြီးတော့ဆရာခင်ဗျာဟိုဟိုဟာကတခုကတော့ဒါဆရာတို့ပါတီနဲ့တက်ရိုက်သဆိုင်တဲ့ကိစ္စပေါ့လေအဲဆရာဆိုလို့ရှင်လဲဒါတမတာကြီးရဲ့ဟိုအကြံပေးအနေနဲ့အဲဆောင်ရွက်ခဲ့ပူတာရှိတယ်ပြီးရဲ့အခါမှာဒီနိုင်ငံရေးပါတီဖြစ်ဒါထူထောင်ပြီးတော့ဆောင်ရွက်လာတဲ့အခါမျိုးတွေမှာဆိုလို့ရှင်လဲဒါဝေဖန်မှုတွေအများပြားရှိတယ်ပေါ့နော်ဟိုတမတာကြီးရဲ့ဟိုလက်ညှိုးမှုကြောင့်ပဲဆရာတို့အနေနဲ့ပါတီထူထောင်လာလားပေါ့နော်ဒီလိုမျိုးတွေလဲသူလိုသူလိုမေးခွန်းအနေနဲ့သူလိုသူလိုဝေဖန်မှုတွေလည်းရှိပါတယ်ဆရာအဲ့တော့ဟိုဆရာအနေနဲ့ဒီနိုင်ငံရေးပါတီကိုထူထောင်ပြီးတော့ရွေးကောက်ပွဲမှာဝင်ပြတဲ့အကြောင်းရင်းပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်တို့ဆက်ပြန်ပြီးတော့ဒီကြမှာသေးတယ်ဗျတကယ်လို့များပေါ့ဗျာကျွန်တော်ဒီပါတီကြီးတွေကဆုံးမပဲကျွန်တော်ပြောပြီးပြီပါတီကြီးတွေမှာဟာလာသူတို့အနှစ်နဲ့လလားကနေပြီးတော့စုဆောင်ထားတဲ့ funding တွေကအရင်ကြီးရှိတယ်တကယ်လို့များဟာလာသူတို့ဆီကနေပြီးတော့ကျွန်တော်ကဟိုတဆင့်ခွဲနှဆင့်ခွဲများဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တော့အခက်အခဲဖြစ်ဆံမရှိဘူးအကန့်လေးကောင်းတာကကျွန်တော်ကိုယ်တိုင်ကလုပ်ငန်းရှင်ဖြစ်တယ်အဲ့ဒီမှာ candidate တွေရလဲလုပ်ငန်းရှင်တွေတချို့တော်များများပါတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပဲဒီ funding ကိုကိုယ့်ဘက်ကိုစုပြီးတော့ပဲလုပ်ကြတယ်ဆိုအခက်ခဲတော့နေနေရှိတယ်ဒါကြောင့်ကျွန်တော်ပြောပြတာလीဟိုစောရပါတီကြီးနှစ်ခုလောက်ကျွန်တော် fund မတောင်းတကယ်လို့များကျွန်တော်ကပါတီကြီးတစ်ခုရဲ့အရေးဆိုလို့ရှိရင်တော့ကျွန်တော် funding နဲ့ပတ်သက်ပြီးတော့ကျွန်တော်သိပြီးခေါင်းပူစရာမရှိဘူးဒါကြောင့်မို့ကျွန်တော်တို့လူစုတဲ့အခါမှာခင်ဗျားတို့သတိထားကြည့်ပါဥပမာပြင်အနီဆိုရင်တကွင်းလုံးหนีသွားတယ်အစိမ့်ဆိုရင်တကွင်းလုံးစိမ့်သွားတယ်ကျွန်တော်စီမလူအုပ်ကောင်းတယ်ဒါပေမဲ့ခင်ဗျားတွေ့လိမ့်မယ်ပျောက်ကြားတွေပဲတွေ့လိမ့်မယ်ပြောချင်တာကကျွန်တော်အဲ့တက်တဲ့သူတွေအကုန်လုံးကျွန်တော် sport shop မဝေနိုင်လို့ပေါ့အုပ်ထုတ်မဝေနိုင်လို့ပေါ့ဒါကကျွန်တော်အများအမတန်ကောင်းတဲ့ proof လို့ပဲကျွန်တော်ပြောချင်တယ်ဒီမှာတင်ကျွန်တော်ကြည့်တတ်တယ်ဆိုလို့ရှင်အရန်ကိုရှင်းသွားတယ်ကျွန်တော်တို့ကဘန်ဒါကြီးကိုကျွန်တော်ကစနစ်ကြနဲ့တော်တော်လေးချိုးချံကျွန်တော်သုံးပါတယ်တကွင်းလုံးနှီအောင်လို့ကျွန်တော်က sport shop မပေးနိုင်ဘူးတကွင်းလုံးစိမ့်အောင်လည်းကျွန်တော် sport shop မပေးနိုင်ဘူးအဲ့ဒီရာကိုကြည့်တာနဲ့ကျွန်တော်တို့ဟိုဘလူလုတ်တဲ့ gain နဲ့ဆိုတာကျွန်တော်ထင်ပါတယ်တော်တော်လေးရှင်းရှင်းလင်းသိသွားမယ်လို့ကျွန်တော်ယူဆပါတယ်ပြီးတော့ဟိုတိုင်ပြည်မှာဟိုအရင်တော့ကဆိုလို့ရှင်လဲဟိုတတိယအင်အားစုဆိုတော့ဟိုတပ်ဖိုးဆိုတော့နိုင်ငံရေးအင်အားစုတွေကို2010တုန်းကဆိုလို့ရှင်လဲဒါထုတ်ပြီးတော့သုံးခဲ့တယ်ပေါ့နော်ဆရာအခုဆိုလို့ရှင်လဲဒါဆရာတို့ထုတ်သုံးပါတယ်လို့ဆိုပြီးတော့လဲအဲ့လိုဝေဖန်မှုတွေရှိတာပေါ့နော်ဆရာဆိုတော့ဆရာတို့ဆရာအနေနဲ့ why ပေါ့နော်ဘာကြောင့်ဆရာဒီဟာကိုဆုံးဖြတ်ပြီးတော့ဆရာတို့ပါတီထူထောင်ဖြစ်ခဲ့လဲပေါ့နော်ဆရာအဲ့ဒါလေးကျွန်တော်ပြောချင်တယ်ဗျအဲ့ဒါလေးကျွန်တော်ဟိုလူတို့ပြဆိုပွဲမှာလဲကျွန်တော်ပြောပြီးပြီကျွန်တော်မှတ်ပါတယ်ဟလာတမရကြီးအကြံပေးနေ၄နှစ်ကျော်လုပ်ခဲ့တယ်လုပ်ခဲ့တဲ့ချိန်မှာအာကျွန်တော်တို့အာဏာအရရကိုတနေရာလေးစီစဉ်ဒါနေပြီးတော့ဒီမိုကရေစီကျင့်စဉ်ဆိုပြီးတော့အာဏာ၃ယောက်ကိုကျွန်တော်တို့ကဖြန့်ခွက်လိုက်တယ်ပေါ့ဖြန့်ခွက်လိုက်တဲ့ခါမှာအဓိကတော့ဗျာဟလာကျွန်တော်တို့အုပ်ချုပ်ရေးနဲ့ဟလာဥပဒေပြည်ရေးဆိုတော့လွတ်တော်ပေါ့ဒီနှစ်ခုကြားထဲမှာတော့ check and balance ရှိရမှာပေါ့ဆိုတော့အုပ်ချုပ်ရေးကအုပ်ချုပ်ရေးအာဏာကိုဟလာသူ executive power သုံးတယ်ဟိုဘက်က legislation power သုံးတယ်ဒီနှစ်ခုကြားထဲမှာကကျွန်တော်တို့သတိစားကြည့်လိုက်တဲ့ခါကျတော့ဖြစ်တဲ့နေဥတွေတွေထွက်မလာဘူးမဖြစ်တဲ့နေဥတွေတော်တော်များများအတီးဖြစ်သွားတယ်ဆိုတော့နောက်တစ်ခုကအလားဥပမာပြဒီနှစ်ခုမှာ check and balance ကအပြန်အလှန်ပေါ့ဗျာ mutually ဖြစ်ရမယ်ကိစ္စရမှာဒါခင်လို့လည်းကြားပါတယ်လွတ်တော်အမတန်အားကောင်းသွားတယ်ဒီမှာတမရကဗီဒီယိုသုံးခွင့်မရှိဘူးဆိုတော့ check and balance ကအပြန်အလှန်မဖြစ်ဘူး one way သွားဖြစ်နေဆိုတော့ဒါသည်ကျွန်တော်တို့ဒီတိုင်းသွားမယ်ဆိုလို့ရှိရင်မှန်ကန်တဲ့ဒီမိုကရေစီမဟုတ်ဘူးအဲ့တော့ဒီမိုကရေစီပါလို့ပြောတဲ့သူတွေလွှတ်တော်တွေရောက်ပြီးတော့အဲ့ဒါကိုဘာဖြစ်လို့ advantage တွေနဲ့သုံးမလဲဒါကကျွန်တော်မယုံကြည်တော့ဘူးဆိုတော့ဥပမာဖြင့်ဟာလာ if you talk about the human rights ကျွန်တော်ကိုယ်တိုင်ကသင်တန်းပြီးနေတာကျွန်တော်စီတော်သင်တန်းပြန်လာတက်သွားအောင်မယ်ကျွန်တော်အများကြီးပြောနိုင်တယ် human rights democracy ဒီတိုင်းမယ်ကျွန်တော်ကိုယ်တိုင်ကသင်တန်းပြီးနေတာ master level ကြီးကျွန်တော်ပြီးနေတာကျွန်တော်ရှေ့မှာ human rights ဆို democracy လို့ပြောတယ်ဆိုလို့ရှိရင်ဘယ်လိုခေါ်မလဲဖုန်းကြီးသစေကိုကမောဖတ်တယ်လို့ဖြစ်သွားမှာပေါ့နော်ကျွန်တော်ကလည်းသင်တန်းပြီးနေတာပြီးနေတယ်ကျွန်တော်သိနေတယ်ဟာလာအပြန်အလှန်တကယ်လို့သာထိန်းချုပ်မှုဆိုခဲ့ရင်ဘာဖြစ်လို့သမ္မတကိုကျွန်တော်တို့ကဟာလာဗီဒီယိုမသုံးပြီးရဲရမှာလဲအခုသမ္မတကညင်းပိုင်ခွင့်လုံးဝမရှိဘူးဘာဘီလ်တင်တင်များနှစ်ပတ်ဆောင်လို့ရှိရင်အော်တိုမက်တစ်ကြတယ်အဲ့ဒါ is it democracy ကျွန်တော်မေးကြည့်ချင်တယ်မဟုတ်ဘူးနားနဲ့ဆောင်နေတယ်ဆိုတော့ကျွန်တော်တို့ကကိုယ်စလဲရွေးတယ်အဲ့ကိုယ်စလဲဘာမှမလုပ်ဘူးမလုပ်ဘူးဆိုရင်ကျွန်တော်ကပြန်ခေါ်နိုင်ရမယ်ပြန်ခေါ်နိုင်တဲ့ right ကိုဘာဖြစ်လို့အဲ့ဒါကြီးကိုကျွန်တော်အတိမဖြစ်ရတာလဲဆော့တကယ်ပြည်သူတွေကိုကျွန်တော်တို့ကနေပြီးတော့ representation လုပ်သလားဆိုတော့မလုပ်ဘူးဗျဒါဒီအကြောင်းနေပေါ့ဗျာအဲ့နောက်တကအဲ့ဒါတွေကိုလည်းကျွန်တော်ကသင်ပေးရင်ဒီဘက်မှာလည်းကျွန်တော်အကြံပေးလုပ်ရင်းနဲ့တွေ့တဲ့အခါကျတော့ဟာ democracy က
ကျွန်တော်ဆိုအမြဲတမ်းသုံးတတ်ပါတယ် distorted democracy ပုံပြက်နေပြီဆိုမှန်ကန်တဲ့ democracy မဟုတ်ဘူးဒီတိုင်းဆိုရင်တော့မဟုတ်တော့ဘူးဆို anyway derive ဖြစ်သွားနိုင်တယ်လမ်းချော်သွားနိုင်တယ်ဆိုအဲ့ဒီမှာပဲကျွန်တော်တို့သင်တန်းသားတွေကနေပြီးတော့ဟလာဟိုတဝက်ကအပြင်လူတွေဘူးအဲ့ဒီမှာဆိုလုပ်ငန်းရှင်တွေတော်တော်များများလာတက်ကြပါတယ်ဆိုတော့သူတို့ကနေပြီးတော့ကဲသူတို့လည်းအသိမြင်တွေများလာပြီးတဲ့ခါကျတော့ပါတီထောင်ကျင်တယ်ကဲဆရာပဲကျွန်တော်တို့ခဏတော့ဦးဆောင်ပေးပါဆိုတော့ကျွန်တော်ကအဲ့ဒီမှာကျွန်တော်တစ်ဖက်ကိုငြိမ်းစားယူပြီးတော့တစ်ဖက်ကိုဦးဆောင်ပေးလိုက်ရတယ်ဆိုတော့ကောင်းပြီရဲ့ဒါတစ်ခုပေါ့ဗျာဒါဘာဖြစ်လို့ကြီးကျွန်တော်တို့အမျိုးသားတူတည်ရေးပါတီဖြစ်ပေါ်လာတယ်လဲဆိုတော့အကြောင်းတည်းကတစ်ချက်ပေါ့ဗျာနောက်တစ်ခုဒါကျွန်တော်ဖွင့်ဝင်လည်းပဲပြောပြပေးမယ်တကယ်လို့သာဟလာသမ္မတကြီးကနေပြီးတော့ဟလာကျွန်တော်ကိုဒီလိုအာပါတီထောင်ခိုင်းတယ်လို့ဘာလို့များဖြစ်ခဲ့မယ်ဆိုရင်ပြီးခိုင်ဖြိုးကကျွန်တော်စီယုံထားတဲ့နော်ကိုယ်စလေတချို့ကိုဖိအားပေးလို့ပြန်ထွက်သွားတာရှိတယ်အဲကျွန်တော်မပြောချင်ဘူးဒါပေမဲ့ကျွန်တော်ဒီညမှာတော့ပြောပြရမယ်တကယ်လို့များသမ္မတကြီးကနေပြီးတော့သမ္မတကြီးကပြီးခိုင်ဖြိုးဥက္ကဋ္ဌဗျာတကယ်လို့သူကထောင်ခိုင်းလို့ကျွန်တော်ထောင်တယ်ဆိုရင်ဒါ understanding ရှိပြီကျွန်တော်အမှန်မှန်ဆိုရင်ကျွန်တော်လူ400ကျော်လောက်လွှတ်တိုင်းတယ်50လောက်ကအဲ့ဖြီးအားနဲ့ပြတ်ထွက်သွားတယ်အော်တော်ကြတယောက်ထွက်သွားလိုက်တော်ကြနှစ်ယောက်ထွက်သွားလိုက်ဆိုတော့ဒါကျွန်တော်ကိုယ်တိုင်ကြုံခဲ့ရတဲ့ဟာလားဟိုဟာလား one of the challenges စိန်ခေါ်မှုတွေတစ်ခုပါဆိုတော့ကျွန်တော်ထင်တယ်ဒီလောက်ဆိုလို့ရှိရင်တော့ရှင်းပါလိမ့်မယ်တူတယ်ဟုတ်ကဲ့ရဟုတ်ကဲ့ပါဆရာဒီဟာနောက်တစ်ခုကတော့ဒါကျွန်တော်တို့တိုင်းပြည်နဲ့အားလုံးနဲ့သက်ဆိုင်တဲ့တိုင်းပြည်အနာဂတ်နဲ့လည်းသက်ဆိုင်နေတဲ့မိဂွန်တစ်ခုပါဆရာဟိုဆိုတော့လက်ရှိကျွန်တော်တို့တိုင်းပြည်မှာတော့ဒါယူကော့ပွဲအကြူကာလပေါ့နော်ဟိုဒီအပိုင်းဆိုရင်ပဲယူကော့ပွဲကကျင်းပတော့မယ်ပေါ့အဲဆိုတော့လက်ရှိယူကော့ပွဲအကြူကာလအခြေအနေတွေအရအဲယူကော့ပွဲရလက်ပေါ်မှာမူတည်ပြီးတော့အဲတမတော်အနေနဲ့ဒီအာနာလွှဲပြောင်းမှုဘေးမဘေးပေါ့နော်ဒီဟာတွေပေါ်မှာလဲကျွန်တော်တို့ပြည်သူတွေကြားထဲမှာစိုးရိမ်မှုတွေရှိနေပါတယ်ဆရာဆိုတော့အဲဒါနိုင်ငံရေးပါတီတခုရဲ့ခေါင်းဆောင်တဦးအနေနဲ့လက်ရှိရွေးကောက်ပွဲအကြိုကာလအခင်းကျင်းတွေပေါ်မှာမူတည်ပြီးတော့အဲတပ်ပြီးအနာဂတ်အတွက်ပေါ့နော်ဆရာတို့အနေနဲ့ဆရာအနေနဲ့ဗာများဒီပြောကြားလိုတာမျိုးတွေများရှိပါအောင်မလဲဆရာဟိုတမရကလည်းဖွင့်ပြောထားပြီးပြီဗျဟဲ့တမရကဝေဦးစီးချုပ်ကလည်းဖွင့်ပြောထားပြီးပြီရွေးကောက်ပွဲပြီးသွားတဲ့အခါမှာအဲ့ဒါဖြစ်လာမယ်ရလာပေါ့အဲ့ဒီပုံမှာလက်ခံပေးမယ်နော်နောက်တစ်ခါသမ္မတကိုယ်တိုင်လည်းထပ်ပြောထားပြီးပြီရွေးကောက်ပွဲပြီးသွားလို့ရလာပေါ်မှာဖြစ်ပေါ်လာတဲ့အဆိုးအဝါကိုငြင်းငြိမ်းရတဲ့သူလွှဲပြီးမယ်လို့ပြောထားပြီးပြီဆိုတော့ကျွန်တော်တို့ထင်ပါတယ်ဒါက very clear နော် message တခုဖြစ်ပါတယ်ဆိုတဲ့အတွက်ကြောင့်မလို့ဒါကတော့ကျွန်တော်တို့စောင့်ကြည့်ပေးရမှာပေါ့ဗျာဟာလာခေါင်းဆောင်နှုတ်ဦးကိုယ်တိုင်ကနေပြီးတော့ဟာလာတလောက်ကြီးပြောထားပေးတာဟုတ်ဗျာနော်နောက်ခုကျွန်တော်တို့ဒီနေ့အာဒီနေ့အထိပေါ့ up to date အထိအားလည်းမှန်မှန် progress လေးတွေရှိတယ်တချို့ဆိုလို့ရှိရင်များဒါတော်တော်ကိုခင်ဗျာဟိုအချို့နိုင်ငံတွေမှာဆိုအဲ့လောက်ထိကျွန်တော်ထင်တယ် tolerance မရှိဘူးအတတော်ကိုခင်ဗျာဟိုပုတ်ပုတ်ခက်ခက်တွေအများကြီးရှိတယ်ဒါခင်ဗျာကိုယ်လည်းသိတယ် Facebook တန်းမှာအပြင်မှာရောရှိတယ်ဒါအထိကိုကျွန်တော်တို့ဟာလာတစ်ဖက်ကနေပြီးတော့အာဏာရပါတီနေနဲ့တီးကြီးခံပေးတယ်ဆိုတာကတော့အဲခင်ဗျာမှာဇင်ဘော်ဘီသွားလို့ကြည်ပြဘယ်ရမလဲဟုတ်တယ်နော်မြန်မာနိုင်ငံမှာလာရနေတယ်ဆိုတော့ဒါတွေကိုကြည့်ချင်းအပြင်ကတော့ကျွန်တော်ထင်ပါတယ်တော်တော်လေးငြိမ်းချမ်းနေကျွန်တော်တို့ဟိုတင်းသွားမယ်လို့ယူဆပါတယ်ရွေးကောက်ပွဲဖြတ်သားနိုင်မယ်လို့ယူဆပါတယ်ဟုတ်ကဲ့ပါဆရာအဲပြီးတော့ဆရာခင်ဗျဒီရွေးကောက်ပွဲအလွန်ကာလအာဏာလွှဲပြောင်းရေးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာဟိုကျွန်တော်တို့တန်ပြမှာကလည်းဒါအဲဟိုတစ်ချိန်လုံးကျွန်တော်တို့ကဒါဟိုရရင်ရမရရင်ခြားသေးတယ်ဟိုပြဖြစ်ခံမယ်တူဖြစ်နံမယ်ဆိုတော့ယူဆမျိုးတွေနဲ့သွားခဲ့ကြတဲ့အခါမျိုးတွေမှာဒီ power sharing နဲ့ပတ်သက်လို့ဆိုလို့ရှိရင်ရောဆရာအနေနဲ့အဲဟိုဘယ်လိုဖြစ်စေချင်တဲ့ ideology မျိုးတွေမှာဆရာအနေနဲ့ရှိပါအောင်မလဲခင်ဗျဒီမှာကျွန်တော်တို့ကဘာပြောချင်လဲဆိုတော့ကျွန်တော်စောင်းမားတွေအများကြီးကြီးတယ်ဗျဟို building the trust ဆိုတာလေအလားယုံကြည်မှုတည်ဆောက်တယ်ဆိုတာကဒါလည်းကျွန်တော်သင်ပေးနေတာပါပဲเนาะဟို trust ကိုဘယ်နှမျိုးရှိလဲဆိုတော့ကျွန်တော်အမြဲတမ်းခွဲပြပေးပါတယ်ဒီ trust က very theoretically ဆန်တယ်ဗျ theory သိပ်ဆန်တယ်เนาะကျွန်တော်သင်ခဲ့တုန်းကလည်းဒီ trust ပဲကျွန်တော်ပြန်သေးပြီးတော့ဒီ trust ပဲအဲ့တော့ကျွန်တော်ကဟာလာကာလာတစ်ခုကိုပေါ့ဗျာကျွန်တော်တို့လုပ်ငန်းအထွေထွေဖြတ်လျှောက်ပြီးတဲ့အခါမှာတော့ကျွန်တော် understanding ကိုကျွန်တော်ကပို့ပြီးတော့သဘောကျတယ်ပို့ပြီး basic ကျတယ်ဆိုတော့ခင်ဗျားနဲ့ကျွန်တော်နဲ့ဥပမာပြ understanding ရှိတယ်ပေါ့ဗျာ understanding ရှိတယ်ဆိုလို့ရှိရင် trust ကတဝက်အလကားရနေပြီနော်ဥပမာပြကျွန်တော်မီဒီယာမယုံ trust မရှိဘူးကျွန်တော်ခင်ဗျားလက်မခံဘူးဟုတ်တယ်နော် understanding ရှိတဲ့အခါကျတော့ကျွန်တော်တို့က trust ရှိသွားတဲ့အခါကျတော့ကျွန်တော်မီဒီယာလက်ခံတဲ့အခု interview လုပ်တယ်ပေါ့ဒီတိုင်းပဲပေါ့ဗျာကျွန်တော်ဒီညမှာဘာလွဲနေလဲဆိုတော့ခါတော့ဒီ theory ကိုအတင်းတွတ်သွင်းပြီးတော့မှလိုက်လုံနေလို့ကျွန်တော်ယူဆတယ်တကယ်ဆိုလို့ရှိရင်သိတဲ့ပုံပြီးသဘာဝကြတဲ့ understanding ကိုကျွန်တော်အခြေပိုခံသင့်တယ်
ဒီနေ့ကျွန်တော်ကြည့်တဲ့အခါမှာ understanding သိမရှိနိုင်သေးဘူး။ဘာကြောင့်လဲလို့ပြောလို့ရှိရင်ကျွန်တော်တို့ပြောတာဆိုတာလောက်ကင်တာတွေပေါ်မှာမူတည်တဲ့မူတည်ရင်ကျွန်တော်တို့က understandable မဖြစ်သေးတဲ့ situation တစ်ခုလို့ကျွန်တော်သုံးသပ်တယ်။အဲ့တော့ကျွန်တော်တို့က trust ကိုအတင်းတိဆောက်တဲ့အခါမှာပြည့်စုံတဲ့ပေါ်ဗျာ။ငါက powerful ဖြစ်တဲ့ trust မျိုးပေါ်ဗျာ။ complete ဖြစ်တဲ့ trust မျိုးတော့ကျွန်တော်မရသေးဘူးလို့ကျွန်တော်ယူဆတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာပြီးခဲ့တဲ့ရက်ပိုင်းကပဲဟိုယူကော့ဘွဲကော်မရှင်ဥက္ကဋ္ဌကိုယ်တိုင်ကနေပြီးတော့ပေါ့နော်အဲယူကော့ဘွဲရလက်ကိုအဲဒီပြူဟိုလက်ခံပေးပြီးတော့ဒီအနိုင်ရပါတီကိုဂျန်တဲ့ပါတီရဲ့အနေနဲ့လည်းသူရဲ့ပြည်ပြင်ပြောင်းလဲတွေကိုပါဝင်ပြီးတော့ပံ့ပိုးပြီးတော့ထောက်ကူပြုကြဖို့ပေါ့နော်ဆိုတာမျိုးလဲကော်မရှင်ဥက္ကဋ္ဌကတနေ့ကပဲပြောထားပါသေးတယ်ဗျာဆရာဆိုတော့ဆရာတို့ပါတီရဲ့အနေနဲ့ဆိုလို့ရှိရင်ရောဒီယူကော့ဘွဲရလက်အပေါ်မှာဒီအနိုင်ရမဲ့ပါတီရဲ့ဒီပြည်ပြင်ပြောင်းလဲလုပ်ငန်းစဉ်တွေပေါ့ပေါ့နော်ဆရာဒီဟာတွေပေါ်မှာဆိုရင်ရောဆရာတို့အနေနဲ့ဘယ်လိုမျိုးတွေပူပေါင်းပြီးတော့ဆောင်ရွက်သွားဖို့တွေလည်းရှိပါအောင်မလဲဗျာကျွန်တော်တို့ကဗျာဟိုဘာတွေဖြစ်သင့်သလဲပေါ့ဗျာဟုတ်လားဥပမာဖြင့်နောက်မျိုးဆက်သစ်တွေပေါ့အဓိကတော့เนาะမျိုးဆက်သစ်တွေအတွက်ဟိုကျွန်တော်တို့က favorable ဖြစ်မယ်ဟုတ်လားအခြေအနေတစ်ခုကိုကျွန်တော်ကဖန်တီးမယ်ပေါ့နော်အဲ့ဒီအတွက်ကတော့ကျွန်တော်တို့ကပံ့ပိုးဖို့ကတော့ကျွန်တော်တို့မှာတော့ဟိုအပြည့်ဝမယ်ဒါပံ့ပိုးဖို့ပေါ့သို့တော်လည်းကျွန်တော်ဒီနေ့ဘာသွားတွေ့ရလဲဆိုလို့ရှင်ဒီပါတီတွေကမြန်မာပြည်မှာဗျစီးရုံးမှုနည်းနည်းလေးအားနည်းတယ်လို့ပဲ polarize သိလို့တယ်ငါနဲ့မတူတာနဲ့ငါရန်သူဆွဲသဘောကြီးဖြစ်နေတယ်အဲ့ဒါအယောင်ကိုထင်ရှားလာတယ်အခုရေကောက်ပွဲနီးလို့မဲထက်ကနီးလေဗျ Facebook ထဲမှာခင်ဗျာကြည့်တွေ့လိမ့်မယ်ရဲရဲဆက်ဆက်စဲကြဆိုကြဗျနော်မမေကျွန်တော်တို့မြန်မာဆိုလို့ရှိရင်ဗျာဒါရှင်းရှင်းလေးပဲကိုယ့်ရဲ့အသက်ကြီးရင်ကြီးမယ်၊ဝါကြီးရင်ကြီးမယ်၊လုပ်ငန်းတာဝန်ကြီးရင်ကြီးမယ်အဲဒါကိုကျွန်တော် respect ပေးရတယ်အသက်ငယ်ပေမဲ့သူ့လုပ်ငန်းတာဝန်ကြီးမယ်ဆိုကျွန်တော် respect ပေးရတာရှိတယ်အဲဘာသာရေးဆိုရင်တော့ပိုဆိုးသွားတယ်နော်ကျွန်တော်ငယ်တုန်းကဆိုလို့ရှိရင်ဘုန်းကြီးအရေးဆိုကျွန်တော်နင်းအောင်မနင်းရဘူး၊ကိုယ်ရှောင်ရတယ်အဲဒါတွေကကျွန်တော်တို့စီမှာစီးတွေပါပေါင်နေမရှိတော့အဲတော့ COC ဆိုရဲဟာတော်မှဘယ်ကူသွားထားမှန်းတော့မသိဘူးဆိုအဲ့ဒါဘာပြပြပြလာလဲဆိုတဲ့အခါကျတော့တစ်ဖက်ကပြောတော့ဒီမိုကရေစီ၊ကွဲပြားခြားနာခွင့်ရှိတယ်၊လွတ်လပ်ဖို့လွတ်လွတ်လပ်လပ်နဲ့ကွဲပြားခြားနာဖို့ရှိတယ်။အဲ့ဒီကွဲပြားခြားနာတာကိုပဲကျွန်တော် appreciation ရှိရမယ်။တကယ်ကြတော့ကျွန်တော်လက်တွေ့မှာအဲ့ဒါရှိလားဆိုတဲ့အခါကျတော့လုံးဝမရှိတာတော့သွားတွေ့ရတယ်။အဲ့တော့ဟိုဘက်အဲ့ဒါဖြစ်လာမယ့်အဆိုးပါဗျာ။ကျွန်တော်တို့ပါတီကတော့ရှင်းရှင်းလေးပဲဗျာ။ကျွန်တော်ကာတောင်းကိုရွေးထားတယ်။ကာတောင်းဆိုတာကျွန်တော်အားလုံးကို welcome လုပ်ထားတာ။ကိုက welcome လုပ်ပြီမဲ့အနာရတဲ့သူက welcome လုပ်လားမလုပ်လားတော့ကျွန်တော်မသိဘူးဆိုတော့ polarization ကတိတ်ပြင်းလာတယ်ဗျပြင်းလာပြီးတော့မှရိုးရိုး polarization တော့မဟုတ်တော့ဘူးဗျတကယ် radically ဖြစ်လာတယ်ဆိုတော့အဲ့ဒီခုတော့ကျွန်တော်နည်းနည်းလာစိုးရိမ်နေဗျအဲ့တော့ကျွန်တော်တို့ဟိုဘက်ကဖတ်စာပလကိုကြည့်ရင်လည်းဟလာမြန်မာသမိုင်းမှာဆိုလို့ရှိရင်ဗျလွတ်လပ်ရေးမရခင်နဲ့ရပြီးနဲ့ဒီနေ့အထိကိုဗျအတောင့်တင်းဆုံးတကယ် solidity ရှိတဲ့ဥစ္စာဖတ်စာပလပဲဗျဖာစာပလာဒီနေ့တောင်းတင်းနေဆိုတာဖာစာပလာရဲ့ဆယ်ဝတ်တော်မမှီသေးဘူးအဲ့ဖာစာပလာတော်မှာခင်ဗျာတဝက်တစိမ့်เนาะစိတ်တွေမှာကိုယ်ရသွားတယ်ဘာမှမချလိုက်ဘူးအဲ့ဒါဘာကြောင့်လဲလို့ပြောလို့ရှိရင်ဆွမ်းတော်ကအကျိုးစီးပွားတွေပေါ့ဗျာအဲ့မိမိရဲ့အကျိုးစီးပွားဖြစ်ဖြစ်မယ်နှုတ်ကတော့ပြောမှာပေါ့ဗျာအဲ့ပါတီရဲ့အကျိုးစီးပွားဖြစ်ဖြစ်မယ် grouping တစ်ခုရဲ့အကျိုးစီးပွားဖြစ်ဖြစ်မယ်အဲ့ဒီပုံမှာအခြေခံသိလွန်းလာတဲ့အခါကြတော့ဗျာကျွန်တော်က disorganize အရင်ဖြစ်သွားတယ်အဲ့ဒီခုပဲကျွန်တော်နည်းနည်းစိုးရင်ဟုတ်ကဲ့ပါဆရာဆိုတော့ဆရာခင်ဗျာဒီယူကော့ဘွဲရလဲဒါရပ်ပိုင်းပဲလိုတော့တာဖြစ်တဲ့အတွက်ဒါနောက်ဆုံးအနေနဲ့ပေါ့နော်ဆရာဆရာအနေနဲ့ဒီမြန်မာပြည်တော်မှာရှိတဲ့ဒီမက်ဆနာရှင်ပြည်သူတွေကိုပေါ့နော်ဆရာဆရာအနေနဲ့အဲဘယ်လိုမျိုးဒီယူကော့ဘွဲကိုပါဝင်ဖြတ်သန်းကြဖို့ဆရာအနေနဲ့ဒီတိုက်တွန်းပြောကြားလိုတာမျိုးတွေများရှိပါအောင်မလဲခင်ဗျာအဲ့ဒါတော့ကျွန်တော်ကပြောချင်တယ်ဗျကျွန်တော်သွားတဲ့နေရာတိုင်းလေးကျွန်တော်ပြောပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဟာလာပါတီလေးကြည်ပါနော်ပါတီရဲ့ရည်တည်ချက်ပေါ့ဗျာဒီပါတီကဘာတွေလုပ်ခဲ့သလဲနော်ရတ္တိချက်ပေါ့နောက်တစ်ခါပါတီခေါင်းဆောင်ပါတီခေါင်းဆောင်ရဲ့ရတ္တိချက်ပေါ့ဗျာဟာလာပါတီခေါင်းဆောင်ပြီးတော့ကျွန်တော်ကိုစလေတီးပေါ့ဗျာဟာလာကိုကပြီးလဲမဲ့မေဆန္ဒကိုမေဆန္ဒပြီးလဲမဲ့ကိုစလေပေါ့ဗျာအဲသူ့ရဲ့ qualification နောက်သူ့ရဲ့အကျင့်စာရိတ်တစသည်အပြင်ပေါ့သူကတော့ direct ပေါ့ဗျာအဲ့ name တခုကိုသူကဟာလာ representation တော့မဟုတ်ဘူးဗျာအဲ့ပုံမှာလဲကျွန်တော်ကြည့်တင်တယ်အဓိကတော့ပါတီတခုမှာဗျာဘယ်ပုံမှာရတ္တိသလဲပေါ့ဗျာအဲ့ဒီပုံမှာကျွန်တော်ကကြည့်ပြီးတော့မှမဲပြပါလို့တခုတည်းကြည့်လို့ကျွန်တော်ကမလုံလောက်လို့ယူဆတယ်ကဲဆရာကျေးဇူးတင်ပါတယ်ဆရာဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့